ารมณ์แบบนี้ล่ะว่า UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါအခုပဲဒါ breaking news တပုတ်ပေါ့လေဒါ source ကတော့ဒါဘယ်လိုပြောမလဲခိုင်မာတဲ့ source ဆိုတာဟို 50-50 ဆိုတာနည်းနည်းလေးတော့ strong ဖြစ်တဲ့ source ကနေတက်တာပေါ့လေအဲ့ဒါကအာဂျင်တီးနားအသင်းရဲ့ Benfica ကွင်းလေကစားမ Enzo Fernandez ပေါ့လေအသက်21နှစ်ပဲရှိတဲ့အာဂျင်တီးနားကွင်းလေကစားမကို Premier League ထိပ်သီး club Liverpool ကအချို့သဘောတူညီမှု pre contract သဘောတူညီမှုရရှိသွားတယ်ဆိုတဲ့သတင်းပေါ့လေအဲ့ဒါက Enzo Fernandez ကဒီ Enzo Fernandez ကဒီနှစ်ကမ္ဘာဖလားပြိုင်ပွဲမှာခြေစွမ်းပြသလိုပွဲစဉ်နှစ်ကစပြီးတော့နေရာရလာတဲ့သူဖြစ်တယ်တကယ်လည်းအရေးသွေးမြင့်တဲ့လူငယ်ကစားမလေးဖြစ်တယ်သူ့ကိုလိုချင်တဲ့အသင်းတွေအများကြီးပဲဟိုတလောရဆို Real Madrid ကတော့မှဒီကစားမရဲ့ agent ဖြစ်သူတွေတောင်းရှိသူတွေနဲ့ဝင်ဆွေးနွေးမယ်ဆိုတဲ့သတင်းတွေတောင်းလျှောက်တက်နေတယ် Premier League မှာလည်း club တော်တော်များများရှိတယ်အဲ့ထဲမှာလီဗာပူးပေါ့လေလီဗာပူးအသင်းက Jude Bellingham ကိုအသေးအတန်လိုက်မယ်ဆိုပြီးသတင်းတက်ပြီးတော့မှအခုရုပ်ချက်ချင်းပြောင်းပြီးတော့ Enzo Fernandez ကို pre contract သဘောတူညီမှုရတယ်ပေါ့လေဒါ Mera မှာတက်နေတာနောက်လီဗာပူးရဲ့ဒါလီဗာပူးအခြေစိုက်သတင်းစာတွေမှာလည်းဖော်ပြထားတယ်ဒီကစားမကအသက်21နှစ်ရှိတယ်လက်ရှိတန်ကြီးပေါ့ရော်ဂျင်းစာချုပ်ကပေါင် 106 တန်းရှိတယ်ဆိုအသက်21နှစ်ရှိတဲ့ဒီကစားမကို2020ခုနှစ်ကမှ Republic ကနေသူတို့ Benfica ကခေါ်ထားတာ2020ခုနှစ်တုန်းကယူရို10တန်းပဲပေးရတယ်အဲ့10တန်းနဲ့ခေါ်ထားတဲ့ကစားမကိုရော်ဂျင်းစာချုပ်106တန်းထားတယ်106တန်းဆိုရင်အနည်းဆုံးတန်း120 30လောက်ရှိမယ်120အစိတ်လောက်ရှိမယ်ယူရိုနဲ့ဆိုအဲ့ရော်ဂျင်းစာချုပ်ရှိတယ်ဆိုတော့ Benfica ကအခု Ricosta ကဘာပြောလဲဆိုတော့ Gonzalo Ramos တို့ Antonio Silva တို့တစ်ဖက်ကဒီ Probable ဒီသူတို့ရဲ့ဒီကွင်းလေက Enzo Fernandez အပါအဝင်ကစားမတော်တော်များများကိုသူတို့ဘက်ကရောင်းထုတ်မှာမဟုတ်ဘူးလို့ပြောထားပေမဲ့ထိုက်တဲ့နဲ့ပြောင်းရွှေ့ခြင်းမျိုးတွေရရင်တော့လက်ခံစဉ်းစားသွားမယ်လို့ဆိုထားတယ်ဆိုတော့ Liverpool အသင်းကကွင်းလေပိုင်းကိုတည်တသာအဖြစ်ရတော့မှာဗျာအခုဆိုရင် Liverpool က Luis Diaz ကနောက်ထပ်3လလောက်ထပ်နှားရမယ်အခု Liverpool အားကိုးရဖို့ခေါ်ယူထားတဲ့ဒါ Arthur Melo ကလည်းဒဏ်ရာကပြန်ကောင်းလာလို့လေ့ကျင့်ခန်းပြန်ဆင်းနေပြီပဲသူကလည်းအဲ့လောက်အားကိုးရမယ်သူမဟုတ်ဘူးဆိုတော့ Liverpool ကွင်းလေမှာဒီထက်ပိုပြီးတော့ငယ်ရွယ်တဲ့ပို့ပြီးတော့အားကိုးရမယ်ကစားမတွေကိုလူတော့ Liverpool က Jude Bellingham နဲ့ဒီကစားမပေါ့လေ Enzo Fernandez ပြဿနာကဘာလဲဆိုတော့Republic က Benfica ကိုရောင်းတုန်းက10တန်းဆိုပေမဲ့အနာဂတ်မှာရောင်းရငွေရဲ့20ရာခိုင်နှုန်းကိုထပ်ပေးရမယ်ဆိုတော့ထည့်ထားတယ်ဆိုတော့ပြောချင်တာက 20% ကိုရောင်းရငွေမှာထပ်ထည့်ထားတဲ့တကြောင် Liverpool အသင်းနေနဲ့အဲ့ဒါကိုကာပါဖြစ်ဖို့အတွက်ပါထပ်ပေးရမယ်သဘောပြောချင်တာက Benfica ကသူ့ကို10တန်းနဲ့ခေါ်ထားပေမဲ့ Euro 106တန်းရောင်းချင်းစာချုပ်ချွတ်ထားကြောင် Liverpool နေနဲ့အနည်းဆုံး80တရာပေးရနိုင်တယ်။ဘာကြောင့်လဲဆိုတော့သူကတန်းတရာပေးရင်20ရာခိုင်နှုန်းကို Republic ကရမှာတန်း150ပေးရင်20ရာခိုင်နှုန်းကို Republic ရပြီဆိုတော့ Republic အသင်းကိုအများကြီးပေးရမှာအဲ့အတွက်ကြောင့် Enzo Fernandez ရဲ့ price ကလည်းတန်း40 50လက်ရှိ market ပေါက်ကြီးဖြစ်ပေမဲ့အနည်းဆုံး80 80သွားမှာရော်ဂျင်းစာချုပ်ဖြတ်မယ်ဆိုရင်106တန်း Euro တန်း120လောက်ဖြစ်မယ်မသေးကြတော့ Liverpool အတွက်တကယ်ကောင်းတယ်ဘာလို့လဲဆိုတော့ Jude Bellingham ကိုသူတို့အသေးအံလိုက်နေတဲ့ report တွေကသူတို့တော်တော်လေးရေပန်းစားနေပေမဲ့ဘယ်သူမှဒီသတင်းကိုကြားတာမဟုတ်ဘူးဟိုတရေရတော့ကျွန်တော်တကယ်ချင်းနဲ့ပြောရင်းနဲ့မှာ Enzo Fernandez ကောင်းကြောင်းပါညာပြောရင်တကယ်အဲ့ကစားမကိုကျွန်တော်ပြောချင်တာဆိုကျွန်တော် personal ရပြောချင် Arsenal လိုချင်တယ်ဗျာတကယ်ရည်သွေးပြင်းတဲ့ကစားမဒါပေမဲ့ Liverpool ကပိုင်ရှင်တစ်ပြောင်းကနေမှာပိုင်ရှင်ကပေးတက်တယ်ကျင်းနဲ့အောင်ကစားမတစ်လေးတွေဝယ်ပြီးတော့ထွက်သွားနိုင်ကောင်းနိုင်တယ်ဒါသေချာတော့ report ရတော့ Enzo Fernandez က Liverpool နဲ့အချို့သဘောတူညီမှုပုံကိုယ်ဆိုင်သဘောတူညီမှုရတဲ့အချောင်းမေရာမာရော Liverpool ခြေဆိုင်သတင်းမာရော British Media တွေမှာဖော်ပြထားတယ်ပြောင်းရွှေ့ကြီးကတော့ဘလောက်ပလာလဲမသိသေးဘူးဒါပေမဲ့ကလပ်နဲ့ဆွေးနွေးရမယ်ဒါပေမဲ့ကလပ်နဲ့ဆွေးနွေးတဲ့အဓိကအချက်ကတော့ဒီငွေကြေးဘလောက်သုံးပြီးတော့ခေါ်ရမလဲရော်ချင်းဒီတစ်ဖက်ကရော်ချင်းစာချုပ်တိုင်းပေးမလား Republic ကိုပေးရမယ်ရောင်းရငွေရဲ့20ရာခိုင်နှုန်းကိုရော Benfica ကရအောင်တောင်းမှဖြစ်တဲ့အတွက်ကြောင့် Liverpool ဘလောက်ထိသုံးရမလဲ Enzo Fernandez ကတော့ Real Madrid ကအသေးအံလိုက်နေစေဖြစ်ပေမဲ့ Liverpool ကတော့အခြေအနေတော်တော်လေးကောင်းပြီးတော့ဒီ race မှာဥဆောင်နေပြီးတော့အကျိုးသဘောတူညီရတယ်ဆိုပြီးတော့ latest မှာပေါ်ပြထားပါတယ်။ဒါပြည့်တက်တွေနဲ့ဘလို့မြင်ကြလဲ Enzo Fernandez ရဲ့ရောဂျင်းစာချုပ်109တန်းကရောတန်လာ။ဒါမှမဟုတ်ရှင်ရင်သူ့ကိုတကယ်လို့ဝယ်မယ်ဆိုရင်ရောဘယ်လောက်ထိပေးရနိုင်လဲ80 80 90လောက်နဲ့ပြီးသွားမှာ။ဘာလို့ဆို Liverpool ကပူပူနွေ့နွေ့ Darwin Nunez ကို Benfica ကနေ100နဲ့ခေါ်ထားတော့နောက်ထပ်တန်း100နဲ့ထပ်ခေါ်မယ်လို့ရောထင်လား။ဒီကြတာတော့ Benfica နဲ့ Liverpool ရဲ့ဆက်ဆံရေးကောင်းနေဗျာ။အဲ့ဒီချက်ကဖြစ်နိုင်ချေရှိတယ်။ဒါပေမဲ့ကြေးရတော့တော်တော်လေးမြင့်လိမ့်မယ်။ဝကမှာခြေစွမ်းပြသွားတဲ့အချက်ကြောင့်မို့လေဒါကတော့ latest ပါအားလုံးကျေးဇူးတင်ပါတယ်ရေတော့ပုံအောင်ရမည်